အားလုံးပဲမင်္ဂလာပါ UK Mastery Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါဒါလက်ရှိမှာတော့ဒီ Manchester United အသင်းက Tottenham ရဲ့တိုက်စစ်မှု Hurricane ကိုခေါ်ဖို့အသေးအံလိုက်ကြအားလုံးသိတယ်29နှစ်အရွယ်ရှိပြီးအသက်30ပြည့်တော့မဲ့ Hurricane ကို United ကသူ့ရဲ့နွေရာသီနံပါတ်1တိုက်စစ်မှုဖြစ်ခေါ်နေတဲ့အချိန်မှာ Hurricane ကလည်းနွေရာသီမှာကလပ်နဲ့လမ်းခွဲသွားနိုင်မယ့်အရေးအယံတွေရှိတယ်ကလကအန်တိုနီယိုကွန်တေနဲ့လမ်းခွဲပြီးတစ်ချိန်ထဲမှာအခြားကစားသမားတော်တော်များများကလည်းဒါအသင်းရဲ့အနာဂတ်အတွက်စဉ်းစားနေတဲ့အချိန်မှာ United ကသူ့ကိုအရန်လိုချင်တယ်အခုဆိုရင် Hurricane ကပရီးမီးယားလိမှာ22ဂိုးသွင်းထားတယ် Hurricane ရဲ့ရှေ့မှာဆိုလို့ Erling Haaland တယောက်ပဲရှိတယ်အစမတန်သွင်းလို့ဆိုတာ Kane က22ဂိုးဆိုတော့ဘာမှအရာမပေါ်တာဆိုတော့အခုလောလောဆယ်မှာ Hurricane ရဲ့ခြေစွမ်းကအမှန်တိုင်းပြောတော်တော်ကောင်းတယ် England ရဲ့ All Time Top Goal ဆိုတာဖြစ်တယ်စပါတင်ရဲ့ all time top goal ဆိုတာဖြစ်တယ်ဒါပေမဲ့လက်ရှိချိန်ညသူ့အနေထားကမြေရမတည်ကြတဲ့ဒီတဲမှာဆက်နေတဲ့မတင်ကိုသူစဉ်းစားနေတယ်ဒီညမှာ Manchester United ကနံပါတ်1 target ထားတဲ့အချိန်မှာ Tottenham ရဲ့ဥက္ကရာ Daniel Levy က Hurricane နဲ့ပတ်သက်လို့ပြက်ပြက်သားသားဒါမှတ်ချက်တစ်ခုပေးထားတယ်အဲ့ဒါကဘာလဲဆိုတော့ Tottenham ဥက္ကရာ Daniel Levy ဟာသူ့ရဲ့တိုက်စစ်မှု Hurricane ကိုပဲနောက်ထပ် Manchester ကလပ်ကိုမှရောင်းချဖို့အစီအစဉ်မရှိဘူးအထူးဖြင့်ပြိုင်ပတ်ကလပ်တွေကိုရောင်းဖို့လုံးဝအစီအစဉ်မရှိကြောင်းနဲ့ Manchester United နဲ့ Manchester City အသင်းတွေကိုလုံးဝမရောင်းဘူးလို့ဆိုလိုက်တယ်အဓိကပြောနေတဲ့အချက်ကသူတို့ကခိုင်ဝေါကာကို2019ခုနှစ်16ခုနှစ်တုန်းကဒါပေါင်45သန်းနဲ့ရောင်းခဲ့ဘူးတယ်အဲ့နောက်ပိုင်းမှာသူ့အနေနဲ့ပြိုင်ပတ်ကလပ်တွေကိုဂျိုးတက်ပေးလိုက်လို့ဖြစ်သွားတဲ့အတွက်ကြောင့်သူတို့ဘက်ကဝေါကာနောက်ပိုင်းမှာ Tottenham ဟာ Manchester ကလပ်တီကိုရောင်းဖို့ဆိုတာစိတ်ကူးတဲ့တောင်မရှိဘူးလုံးဝရောင်းချမှာမဟုတ်ဘူးလို့ဆိုလိုက်တယ်ဆိုတော့ Daniel Levy က Hurricane ရဲ့စာချုပ်ကိုသူတို့ဆိုးတဲ့တောင်လုပ်ရမယ်2024မဟုတ်ဘူး2023လို့ရသည်မှာစာချုပ်တစ်နှစ်ပဲကျန်တော့မယ်သူက24ထိရှိတယ်ဆိုတော့ဒါပေမဲ့ Spa ရဲ့ပြဿနာကနီးပြားတဲ့အပေါ်မူတည်ပြီးတော့ Kane ကလည်းအနာဂတ်ကပြောင်းလဲသွားနိုင်တဲ့အချိန် Hurricane ကိုယ်တိုင်ကလည်း Tottenham ရဲ့အသင်းကနေဆက်နေရမလားထွက်ရမလားသူတို့မသေးကြဘူးတော့ဒီတည်းမှာ Manchester United ကလိုက်နေတဲ့အချိန်မှာအခုလက်ရှိ Chelsea ဆိုရင်သူတို့တော်တော်လေးသဘောကျတယ်ဒါပေမဲ့လည်းတိုက်စစ်မှုအနေနဲ့ Kane ရဲ့ပြိုင်ဘက်အသင်းဖြစ်နေတဲ့ Tottenham Spurs ကသူ့ရဲ့ပြိုင်ဘက်အသင်းကိုမရောဘူးပြောတာပေါ့လေအဓိကတော့သူ Daniel Levy က Manchester Club တွေကိုလုံးဝမရောဘူးဆိုပြီးတော့ Daily Mail မှာဖော်ပြထားတယ်အထူးသဖြင့် Kyle Walker ကိုသူတို့ဆုံးရှုံးခဲ့ပြီးတဲ့နောက်ပိုင်းမှာသူတို့ဟာပြိုင်ဘက်တွေကိုဂျူတက်ပေးလိုက်သူဖြစ်ခဲ့တယ်ဒီတစ်ချိန်မှာ Hurricane ကိုသာထပ်ရောင်းချခဲ့ရှင်သူတို့ကနောက်ထပ်အကြီးမားဆုံးအမှားကိုထပ်ကျူးလို့မိလို့ဖြစ်မှာဆိုတဲ့အတွက် Manchester Club နှစ်သင်းဖြစ်တဲ့ Manchester City နဲ့ Manchester United ကိုလုံးဝရောင်းချမှာမဟုတ်ဘူးတစ်ဖက်မှာလေပြည်မြလိပြိုင်ဘက်ကြီး6ကြီးအသင်းတွေကဘယ်အသင်းကိုမှထွက်ခွာခွင့်ပြုမှာမဟုတ်ပဲ Hurricane တကယ်လို့ပြောင်းချင်ရင်တော့ဥရောပ Club အသင်းတွေကိုပဲရောင်းချမယ်လို့သူကဆိုထားတယ်ဆိုတော့ Tottenham Hotspur အသင်းရဲ့တိုက်စစ်မှုတွက် Club ကပေါင်တန်းတရာသတ်မှတ်ထားတယ်ပေးနိုင်တဲ့အသေးနဲ့ပေးဖို့ချင်တဲ့ချိန်မှာ Tottenham ရဲ့တိုက်စစ်မှုကို Thomas Tuchel ရဲ့ Bayern Munich ကစိတ်ဝင်စားတဲ့အထူးဖြင့် Thomas Tuchel က Bayern အတွက်တိုက်စစ်မှုကိုလိုချင်တဲ့အချိန်မှာ Hurricane ကိုလိုချင်တယ်ဆိုတော့ဖြစ်နိုင်ခြေက Real Madrid ဖြစ်နိုင်ခြေရှိတယ် Bayern Munich ဖြစ်နိုင်ခြေရှိတယ် Baby PSG လည်းဖြစ်နိုင်ခြေရှိပေမဲ့လက်ရှိချိန်ညတော့ Premier League Club တွေကတော့ Hurricane ကိုရဖို့ဆိုတော့ Amadan Chance နေတယ်လို့ဆိုရမယ်ဒါကလက်ရှိ Kane ရဲ့အနေထားပေါ့လေဆိုတော့ဒီရသည်မှာ Hurricane က Premier League မှာ22ဂိုးသွင်းထားတယ်ဒီကစားမတယောက်အတွက်တန်းတရာကတော့တိတ်တော်လည်းမများလာဘူး။ဘာကြောင့်လဲဆိုလက်ရှိပေါက်နေတဲ့ market ကြီးနောက်သူကိုယ်တိုင်တန်ရရကင်းစင်နေအခုတော်တော်ကိုခြေစွမ်းထက်နေတဲ့အတွက်ကျွန်တော်ထင်တော့ Hurricane ကတကယ့်ကိုတန်းတရာတန်တယ်လို့ကျွန်တော်ယူဆတယ်။ဒါပေမဲ့ Manchester Club တွေရဖို့ကတော့ခက်တယ်။စီးရုံးနေဆိုတော့အခုအစမတန်ပြီးရဆိုတော့တမျိုးပေါ်တယ်။ဒါပေမဲ့လက်ရှိနေရတော့ဒီ Daniel Levy ရဲ့အခိုင်အမာပြောဆိုမှုကပြိုင်ဘက် Club တွေကိုလုံးဝမရောက်ဘူးဆိုတာပါပဲ။အားလုံးကျေးဇူးတင်ပါတယ်။